အများကြီးအဲ့ဓာတွေကိုဘသူလှုပ်လဲဆိုရည်ရွယ်ချက်ရှိဒါမင်းအောင်လိုက်လှုပ်တာလေဖုန်းလို့ LED အစိုးရလက်ထက်တော့ကဒါမျိုးတွေရှိမှမရှိတာ LED အစိုးရလက်ထက်တော့ကထိုင်းလူကုန်ကူးခံရတဲ့မလေးရှားလူကုန်ကူးခံရတဲ့ UAE ကိုလူကုန်ကူးခံရတဲ့ကြားမှာမကြားဘူးပဲနေမင်းအောင်လိုက်လက်ထက်မှာဘာလှုပ်လဲဆိုတော့သူ့နိုင်ငံထဲကိုဒေါ်လာတွေများများဝင်ဖို့အတွက်လူကုန်ကူးဖို့အတွက်เอเจนซี่တွေအများကြီးထောင်ပေးတယ်မြောက်ပေးတယ်မင်းတို့လောက်ကြထိုင်းကိုလူတွေအများကြီးဖို့မလေးရှားလူတွေအများကြီးဖို့ UAE အဲ့ဒါမှငါတို့နိုင်ငံထဲကိုဒေါ်လာများများဝင်မှာဒေါ်လာများများဝင်မှာငါလင်းစီတွေဝယ်လို့ရမှာလက်နက်ခဲယမ်းတွေဝယ်လို့ရမှာလောင်စာစီတွေဝယ်လို့ရမှာအဲ့ဒါမှငါလူများများတက်လို့ရမှာဒါကြောင့်ဒီလူကုန်မှုကူးမှုတွေကဘယ်ကဖြစ်လာလဲဆိုရင်အရင်မြစ်ကိုရှာကြည့်လိုက်ဒါမင်းအောင်လိုက်လုတာမတော်မဆလုတာလားဆိုမဟုတ်ဘူးရည်ရွယ်ချက်ရှိရှိကိုလုတာအဲ့ဒါကိုဘိုးဘိုးတို့ကဘာမီးလောင်တားကောက်ချနေလို့ခေါ်တယ်နောက်ပွဲလန်တုံဖြာခင်နိုင်ငံကအခြေအနေမကောင်းတော့နိုင်ငံကဆုတ်ပြတ်သက်ပြည်သူတွေဒုက္ခရောက်အဲ့ဒါကိုအခွေကောင်းယူပြီးတော့ပွဲတယ်လို့ဖြာခင်းကြအဲ့ဒါခက်ပြတ်တထေးလို့ခေါ်တယ်အဲ့လိုခက်ပြတ်တထေးတွေကနေရာတိုင်းမှာရှိနိုင်ငံတိုင်းမှာရှိလူတွေတိတ်ကြောက်စရာကောင်းတယ်သူများဒုက္ခရောက်ပြီးတော့မျက်ရည်ပေါက်ကြီးငယ်ကြမှာထမင်းစားရတဲ့လူတန်းစားကတသက်ရှိတယ်။အဲ့ဒါ၄ဘိုးဘိုးတို့လူပိတ်တာလို့ခေါ်တယ်။သူများကိုဒုက္ခပေးပြီးမှမျက်ရည်ပေါက်ကြီးငယ်ကြပြီးမှရလာတဲ့ပတ်စံนี่အဲ့ဒါ၄နဲ့ထမင်းစားရအဲ့ဒါ၄နဲ့သူတို့ကားဝယ်စီးရအဲ့ဒါ၄နဲ့သူတို့တိုက်ဝယ်သူတို့အဲ့ဒါ၄နဲ့သူတို့မိသားစုပျော့ပျော့ရွှွှွှင်နေရ။ကဲသူများကိုကြတော့မျက်ရည်ပေါက်ကြီးငယ်ကြအောင်လို့သူများကိုကြတော့ဒုက္ခရအောင်လို့အဲ့ဒီကရလာတဲ့ပတ်စံนี่ကြတော့တို့သားတွေသမီးတွေနဲ့ပျော်ပါတောက်စားအဲ့ဒါလူပိတ်တာတွေလို့ခေါ်တယ်အဲ့ဒါတွေကပဲတန်တရားလဲပြီးတော့မဆုံးတော့ဘုန်းတို့မဆုံးနိုင်တဲ့တန်တရားပေါ့တယောက်နဲ့တယောက်ဖြန်ကြမျက်ရည်ပေါက်ကြီးငယ်ကြအောင်လို့ဒုက္ခတွေရအောင်လို့တခါတို့ကဒုက္ခပြန်ရောက်ဝိလေမဆုံးတော့ဘူးတန်တရားကြီးอ่ะဒါကြောင့်လောကမှာငရဲကြမဲ့လူတွေရုံမာတဲ့သူတွေကသူများမျက်ရည်ပေါက်ကြီးငယ်ကြရမှာသူများကိုဒုက္ခပေးရမှာထမင်းစားရတဲ့လူတန်းစားကတတ်တတ်ရှိတယ်အဲ့လိုမျိုးအလုပ်တွေဘုန်းဘုန်းတို့မလုပ်ကြပါနဲ့အလုံးစုံစားရတဘွားပါပဲကိုပြန်ခံရမှာကဘွားပေါင်းမနေဘူးကိုပြန်ခံရမှာကဘဝပေါ့မနေဘူးအခုခက်ကလူလိန်နေကဆုံဆုံပြက်ပြက်နဲ့ဘယ်သူမှမလိန်တော့ဘူးခက်မိသွားပြီတိုးတက်သွားပြီခန့်ခန့်တန့်တန့်ကြီးတွေနဲ့လိန်နေတာအတို့ဘာကားကောင်းသားကြီးတွေရှိတယ်တိုက်ကောင်းသားကြီးတွေရှိတယ်ဘန်ထဲမှာပတ်စံဘလောက်ရှိတယ်ဆိုပြီးတော့အဲ့လိုခန့်ခန့်တန့်တန့်ကြီးနဲ့လိန်စားနေတဲ့သူတွေအများကြီးပဲအများကြီးပဲဆုံဆုံပြက်ပြက်နဲ့လိန်ရင်လူလိန်မှန်းသိတယ်အခုခေတ်ကဆုံဆုံပြက်ပြက်နဲ့မလိန်တော့ဘူးခက်ခန့်တန့်တန့်ကြီးတွေနဲ့လိန်နေတဲ့သူတွေအများကြီးရှိတယ်ဒီຫນွေဦးတော်လည်းကြီးပြီးသွားရင်အဲ့ဒီခက်ခန့်တန့်တန့်ကြီးနဲ့တော်လန်ရေးကိုရောလူတွေကိုရောခုတော့လုံပြီးလိန်စားနေတဲ့သူတွေကိုဖုံးဖုံးကအကုန်ဖော်ထုတ်အောင်မှာကိုဖော်ထုတ်အောင်မှာအခုရုရှားနဲ့ယူကရိန်းအရေးပေါ်တော့တေယုဒံမရရှိချင်းမေကအခုရုရှားကိုရောက်နေတယ်။ဘာကိစ္စနဲ့သွားတာလဲဆိုရင်
ယူကရိန်းနဲ့ရုရှားနဲ့ငြိမ်းချမ်းရေးဆွေးနွေးဖို့အတွက်တရုတ်ကဂျားဝင်ညှိတာပေါ့ဗျာ။တရုတ်ကဂျားဝင်ညှိတာပေါ့။အဲဒီမှာပူတင်ကရှီကျင်းမေကိုဗာပြောလဲဆိုရင်တရုတ်ညှိနိုင်ပေးတာကိုသူလက်ခံတယ်။ယူကရိန်းနဲ့ငြိမ်းချမ်းရေးဆွေးနွေးခြင်းနေပါပြီ။ဘာလို့သူရှုံးတော့မှာလေဗျာ။ပူတင်ရှုံးတော့မှာ။ယူကရိန်းဘက်ကလက်နက်တွေကနောက်ထပ်စစ်ဆဲတာဖြစ်လို့တော့မှမကုန်ဘာကြောင့်လဲတကပလုံးဝိုင်းပြီးထောက်ပံ့နေတာကိုရုရှားဘက်ကဘယ်သူမှမရှိဘူးလေရုရှားဘက်ကဘယ်သူမှမရှိဘူးအဲ့တော့ကြာလာရင်စစ်ရှုံးကြရချင်းဘယ်သူရှုံးမလဲဆိုတော့ရုရှားရှုံးမှာအဲ့ဒါကိုလည်းအခုပူတင်ကြီးကကောက်ကောက်သဘောပေါက်နေသဘောပေါက်တော့တော့ဘာလုပ်လဲတေယုတ်ကြီးကိုခေါ်ပြီးတော့ငြိမ်းချမ်းရေးဆွေးနွေးဖို့ကန့်လန့်ခိုင်းတယ်ဒါပေမဲ့တဲ့ယူကရိန်းကလက်ခံမှာမဟုတ်ဘူးတဲ့သူကိုယ်သူလည်းသိနေတယ်ယူကရိန်းကလက်ခံမှာမဟုတ်ဘူးယူကရိန်းကခံရတဲ့သူလေဗျာယူကရိန်းကကျူကျော်ခံရတဲ့သူယူကရိန်းကတနိုင်ငံလုံးကိုပိတ်ဆက်ခံထားရတဲ့သူအဲ့တော့သူကတော်ယုံတယုံငြိမ်းချမ်းရေးကန့်လန့်လာတော့ကတော့ဘယ်လိုလက်ခံမလဲသူ့မှာတကမ္ဘာလောကလန်နာတွေဝိုင်းထောက်ပန်းတဲ့အင်အားကရှိနေပြီးသားပြီးတော့ပူတင်စစ်ရှုံးတော့မယ်ဆိုတာယူကရိန်းကကောက်ကောက်သိနေပြီးသားဒါကြောင့်ဘသူကပဲငြိမ်းချမ်းရေးကန့်လန့်ကန့်လန့်ယူကရိန်းကလက်ခံမှာမဟုတ်ဘူးအခုပူတင်ကကဘာအကြမ်းဖက်ဖန်ဝင်ရတဲ့အထုတ်ခံထားရတယ်လို့ကဘာလုံးကလည်းပဲစစ်ဝိုင်းတိုက်နေတဲ့ကြောင်စစ်ရှုံးတော့မဲ့အနေထားရဲ့ရဲ့နဲ့နဲ့ကလေးပဲကြံတော့တာဒါအဲ့ချိန်မှာသူကတရုတ်ကြီးကိုကြားဝင်ပြီးတော့ငြိမ်းချမ်းကန့်လန့်ခိုင်းတာပေါ့ငြိမ်းချမ်းကန့်လန့်ခိုင်းတာအခုရုရှားသမ္မတပူတင်ရဲ့လူယုံရှေ့နေချုပ်ဥဆောင်တဲ့အဖွဲ့ဟာနေပြည်တော်ကိုရောက်နေတယ်ဘုန်းတော်ထူးဆန်းတယ်နော်ထူးဆန်းတယ်နိုင်ငံရေးမှာတိုက်ဆိုင်တယ်မရှိဘူးတမန်တကာတွေပဲစနစ်ကြကြနဲ့ဖန်ပြီးကြတာတမန်တကာတွေစနစ်ကြကြနဲ့ဖန်ပြီးကြတာအခုတရုတ်သမ္မတကြီးရှီကျေးဘေကရုရှားကိုရောက်နေတယ်ယူကရိန်းနဲ့ရုရှားရဲ့ကြားမှာငြိမ်းချမ်းရေးဆွေးနွေးပေးမယ်ဆိုပြီးတော့ငြိမ်းချမ်းရေးပွဲစားကြီးပေါ့ဗျာအဲ့ဒီအချိန်မှာပဲပူတင်ရဲ့လူယုံတော်ရှေ့နေချုပ်ဥဆောင်တဲ့အဖွဲ့ကနေပြည်တော်ကိုရောက်လာတယ်အရန်တိုက်ဆိုင်တယ်နော်အဲ့ဒါဘာလာလောက်တာလဲဆိုရင်ဒါဖုန်းဖုန်းအထင်ကိုပြောရရင်မင်းအွန်လိုင်းစီကသူလက်နက်တွေတယ်ဖို့အတွက်လာပြီးတော့ညှိနှိုင်းတယ်လို့ဖော်ဖို့ထင်တယ်မင်းအွန်လိုင်းစီကလက်နက်တွေတယ်ဖို့လာညှိနှိုင်းတယ်ဆိုတာအဲ့လောက်ထိတော့အထင်မကြီးနဲ့ဖော်ဖို့ပြောတဲ့လက်နက်တွေတယ်ဖို့လာညှိနှိုင်းတယ်ဆိုတာကဖော်ဖို့ဟိုတနေ့ကလည်းပြောခဲ့တယ်တရုတ်ကရုရှားကိုတိုက်ရိုက်လက်နက်တွေမပေးဘူးပေးရင်တရုတ်နားကားမှာအဲ့တော့တရုတ်ကဘာလုပ်လဲဆိုတော့မြန်မာနိုင်ငံကိုလက်နက်တွေအရင်ပို့တယ်ဘာလို့လေနေနဲ့ပို့နေတာပဲလေလက်နက်တွေပို့တရုတ်ကရုရှားကိုရောင်းမဲ့လက်နက်တွေကိုမြန်မာနိုင်ငံကိုပို့တယ်ဟောမြန်မာနိုင်ငံကမှတစ်ဆင့်မင်းအောင်လှိုင်စီကရုရှားကလက်နက်တွေဝယ်ပါတယ်ဆိုတော့နာမည်နဲ့မြန်မာနိုင်ငံကတည်မှာအဲ့ဒီလမ်းကြောင်းအတွက်လာပြီးတော့သူတို့ဆွေးနွေးကြတယ်တွေ့ဆုံကြတယ်လို့ဖော်ဖို့ထင်ပါတယ်ဒါကြောင့်တရုတ်ကမြန်မာနိုင်ငံကိုလက်နက်တွေပို့ပဲဟောမြန်မာနိုင်ငံကမှတဆင့်ရုရှားကိုလက်နက်တွေတည်မယ်ပေါ့နော်ဒီအတွက်လာပြီးတော့တွေ့ဆုံညှိနှိုင်းကြတယ်လို့ဖော်ဖို့ထင်ပါတယ်နောက်တစ်ခုကပူတင်ကို ICC က
အရေးယူဖို့အတွက်ဖန်ဝင်ရန်ထုတ်တာဒါအရန်ကောင်းနေတဲ့မြန်မာနိုင်ငံကအာဏာရှင်အကြမ်းဖက်လူယုံမှာစစ်ကောင်းဆောင်တွေကိုလည်းပဲ IUG က ICC ပို့ဖို့အတွက်လမ်းကြောင်းကြီးတစ်ခုပေါက်သွားတယ်အဲ့ဒါပဲလေအဲ့ဒါပဲအဲ့ဒါ good idea လို့ခေါ်တယ်ဒါကြောင့်ပူတင်ကို ICC ကဖယံဖန်ဝင်ရထုတ်တာဒီဘာအကျိုးထူးမှာလဲလို့ပြောနေတဲ့သူတွေအများကြီးရှိတယ်ဟိုတနေ့ကလည်းဖုတ်ဖုတ်ပြောပြီးထူးတာပေါ့အများကြီးထူးတာပေါ့ပူတင်လိုကမ္ဘာခေါင်းဆောင်ကြီးတယောက်ကိုမင်းအကြမ်းဖက်တယ်မင်းကငါတို့နိုင်ငံပေါင်း120ကျော်နဲ့ဖွဲ့စည်းထားတဲ့ ICC ကဖန်ဝင်ရထုတ်တယ်ဆိုတာအလွန်အင်မတန်မှနစ်နာတယ်အလွန်အင်မတန်မှတိတ်ခါကြတယ်ဒါကတစ်ချက်နောက်တစ်ချက်က ICC ကဖန်ဝင်ရထုတ်လိုက်တဲ့အတွက်ကြောင့်ပူတင်ကိုကြိုက်တဲ့သူကဖမ်းပေးလို့ရသွားတယ်ပူတင်ကိုဖမ်းပေးပြီးသွားရင်ဘယ်ပို့ရမလဲဆိုတော့ location ကအစသိသွားတယ်အဲ့ဒါအာသာချက်တွေပဲအဲ့ဒီလိုပဲပူတင်ကို ICC ကဖမ်းဝင်ရထုတ်လိုက်တဲ့အတွက်ကြောင့် IUG ကလည်းမင်းအောင်လိုင်းကို ICC ကိုပို့ဖို့အတွက်လမ်းကြောင်းတွေအများကြီးပွင့်သွားတယ် motivation တွေအများကြီးရသွားတယ်ဟာဘူးတေကိုတော့မှ IC ကဒီလိုဝရမ်းထုတ်နိုင်သေးရင်ဘာလို့ IUG ကလည်းစ조사ရင်ဒီအာဏာရှင်အကြမ်းဖက်တွေကို ICC ကဖန်ဝင်ရထုတ်ဖို့အတွက်90ရာခိုင်နှုန်းနီးစပ်တယ်ဖြစ်နိုင်တယ်လမ်းကြောင်းပွင့်သွားတယ်နောက်မင်းအောင်လိုင်းတို့ဒီစစ်ဘုံချုပ်ကြီးတွေကို PDF တွေတိုင်းသားလက်လက်ကဏ္ဍကဖမ်းမိတယ်ဆိုလို့ရှိရင်လည်းICC ကိုပို့ဖို့အတွက်လမ်းကြောင်းတစ်ခုရသွားတယ်။ဒါအများကြီးကောင်းတယ်အလားလာကြီးလေ။ဒါအရင်ကောင်းတယ်ဘုန်းတို့နောက်တစ်ခုကအခုမြောက်ပိုင်းမှာအမေရိကတရုတ်ကြီးနဲ့လည်းဆွေးနွေးနေတယ်ဒီကနေ့22ရက်နေ့မှာမြောက်လိုင်းနဲ့လည်းဆွေးနွေးတယ်ကဘုန်းဘုန်းတို့အတွက်အင်မတန်စိတ်ထိခိုက်ရတယ်ပေါ့နော်တော်တော်လေးစိတ်ထိခိုက်ရတယ်ဘုန်းတို့ပြည်သူတွေသတိထားကြည့်ပါအခုတရုတ်ရဲ့တန်တမန်မြောက်ပိုင်းမဟာမိတ်တွေနဲ့တွေ့ပြီးတဲ့အချိန်မှာမြောက်ပိုင်းမှာလုံးဝစစ်မဖြစ်တော့စစ်ဖြစ်တာတွေအကုန်ရက်သွားတယ်ကိုကန်နဲ့လည်းစစ်မဖြစ်တော့ဘူး TNL နဲ့လည်းစစ်မဖြစ်တော့ဘူးအရင်ဖြစ်နေကြစစ်ပွဲသတင်းလေးတွေတောင်မှတိတ်ဆိတ်သွားတယ်ပြီးတော့အခုကရင်ပြည်နယ်နဲ့ကရင်ပြည်နယ်မှာစစ်ကြောင်းထိုးနေတဲ့စစ်ခွေးတွေကဘယ်ကနေပို့လိုက်တာလဲဆိုရှမ်းပြည်နယ်မြောက်ပိုင်းကနေစစ်ကူပို့လိုက်တာအဲ့တော့ဘိုးဘိုးတို့စဉ်းစားကြည့်ပါရှမ်းပြည်နယ်မြောက်ပိုင်းကစစ်ခွေးတွေကိုကရင်ပြည်နယ်နဲ့ကရင်ပြည်နယ်ကိုစစ်ကြောင်းထိုးဖို့အတွက်ပို့လိုက်တယ်ဆိုတော့ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်မဖြစ်တော့လို့ပေါ့ပြတ်တေယုတ်ကြီးကဒီမြောက်ပိုင်းမှာမိတ်တွေကိုဘာတွေပြောလိုက်လဲမသိဘူးဘာတွေမှတ်လုံးပေးလိုက်လဲမသိဘူးစစ်မဖြစ်တော့အဲ့တော့တရုတ်ကြီးနဲ့မြောက်ပိုင်းမှာအမိန့်နဲ့တွေ့တာဒီဖဖို့တို့အတွက်အင်မတန်မှစိုးရိမ်စရာတွေမေးခွန်းထုတ်စရာတွေအများကြီးဖြစ်သွားတယ်လက်ရှိတရုတ်ကြီးနဲ့တွေ့ပြီးစစ်မဖြစ်တော့တာအကျဉ်းသေးတယ်နောက်တစ်ခုကမြောက်ပိုင်းမှာရှိတဲ့စစ်အင်အားတွေကိုမင်းအွန်လိုင်းကရှမ်းပြည်နယ်တောင်ပိုင်းနဲ့ကရင်ပြည်နယ်နဲ့ကရင်ပြည်နယ်ကိုစစ်ကိုလွတ်လိုက်တယ်အဲ့တော့မြောက်ပိုင်းမှာစစ်လည်းမဖြစ်တော့ဘူးစစ်သားတွေလည်းမရှိတော့အဲ့တော့ဘုန်းဘုန်းတို့တွေတော့လည်းအဲ့အတွက်တော်တော်လေးစိုးရိမ်စရာဖြစ်သွားတယ်ဘုန်းဘုန်းတို့မျော်လင့်ထားတာကမျော်မှန်းထားတာကအားကိုးထားတာကဒီຫນွေဥတော်လည်းအဲ့မှာမြောက်ပိုင်းမှာမိတ်ပါလာရင်
မြောက်ပိုင်းမဟာမိတ်သာတိုက်ရင်ရွေးဥတော်လည်းပြီးကိုပြီးတယ်အမေရိကန်ရဲ့အကူအညီမလိုဘူးအာတုဘီရဲ့အကူအညီမလိုဘူးဘသူရဲ့အကူအညီမှမလိုဘူးမြန်မာနိုင်ငံရဲ့မြောက်ပိုင်းမဟာမိတ်အဖွဲ့ကြီးဒီရွေးဥတော်လည်းမှာအတူတကွတိုက်ရရင်ဖြစ်ဒီຫນွေဥတော်လည်းကြီးကပြီးဖို့တော့အင်မတမတ်သိကြတယ်အခုတရုတ်ကြီးကဘာတွေပြောလိုက်လဲမသိဘူးမြောက်ပိုင်းမှာမိတ်မတိုက်ကြတော့မြောက်ပိုင်းမှာရှိတဲ့စစ်ခွေးတွေကိုတောင်မှအခုကရင်ပြည်နယ်နဲ့ကရင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းကိုပို့လိုက်တယ်ဆိုတော့ဒါတော်တော်လေးဝမ်းနည်းစရာကောင်းနေအခုလည်းကြည့်လေတရုတ်ကြီးနဲ့ဒီမြောက်ပိုင်းမဟာမိတ်တွေ့ပြီးမကြဘူးမင်းအွန်လိုင်းနဲ့ပါသူတို့တွေ့နေတယ်ဒီကနေ့မင်းအွန်လိုင်းနဲ့ဝမိုင်းလာ SSPB တို့ကတွေ့ကြတယ်တွေ့ကြတယ်ဒါဖို့ဘုန်းတို့အင်မတန်မှစိတ်မကောင်းဖြစ်ရတယ်ဗောနော်ຫນွေဥတော်လေးစဖြစ်တဲ့က PDF တည်းဆိုပြီးစပြီးပေါ်ပေါက်လာခဲ့တဲ့ကဖဖုံးတို့ကအန်ယူဂျီကိုဖိအားပေးတယ်အမေကျော်တွေးတော့မလွမ်းနဲ့အမေကျော်တွေးတော့မလက်နဲ့ကိုတိုင်းရင်သားရီနဲ့စီးလုံးအောင်အတူတကွတက်ပေါင်းစုဖွဲ့ပါကိုတိုင်းရင်သားရီကိုခေါ်ပါဖဖုံးတို့ပြောတယ်ဖဖုံးတို့ပြောလွန်းလို့ကိုတချို့ပြည်သူတွေကဖဖုံးတို့ကိုမကျင့်တတ်ဘူးအာဒီဘုန်းကြီးဘာတွေပြောနေတာလဲမသိအမြဲတမ်းဒီဘုန်းကြီးကတိုင်းရင်သားအကြောင်းတွေကြီးပြောနေတိုင်းရင်သားကောင်းကြောင်းတွေကြီးပြောနေတယ်အမြဲတမ်းအန်ယူဂျီကိုဖောင်းထုတ်နေတယ်အမြဲတမ်းအန်ယူဂျီကိုဝေဖန်နေတယ်ဖဖို့တို့ပြောလာတာဟိုးຫນွေဦးတော်လိုင်းအစတွေကတောက်လျှောက်တောက်လျှောက်တိုင်းရင်သားတွေနဲ့တပ်ပေါင်းစုဖွဲ့ဖို့တိုင်းရင်သားတွေနဲ့စီးလုံးဖို့အတူတကွပြည်တော်စုကြီးဖွဲ့ဖို့မင်းအောင်လိုင်းကလည်းပဲတိုင်းရင်းသားတွေစစ်မတိုက်အောင်သူကလည်းစွဲမှာပဲအယူကြီးကလည်းစွဲရမှာပဲတိုင်းရင်းသားတွေကဂျားမှာရှိတယ်ဂျားမှာရှိတယ်အဲ့ဒါကိုမင်းအောင်လည်းကလည်းသူလည်းစွဲဘဝတို့အယူကြီးကလည်းစွဲပြည်သူတွေကတစ်ဖက်ကစွဲမင်းအောင်လည်းကစွဲတိုင်းသားတွေကဟိုဘက်ပါရမလို့ဒီဘက်ပါရမလို့အခုပါဝင်ပြီးတိုက်နေတဲ့ DNA တို့ကိုကန့်တို့တောင်မှစစ်ပွဲတွေရက်သွားတယ်တရုတ်ကြီးနဲ့စကားပြောပြီးတဲ့ကစစ်ပွဲတွေရက်သွားတယ်အခုမြောက်ပိုင်းမှာဗာစစ်ပြစ်တမ်းမှမကြတော့ကချင်းပြည်နယ်မှာပဲကြတော့တယ်ချမ်းပြည်နယ်မြောက်ပိုင်းမှာအလို့အောက်ကိုရက်သွားတယ်အရင်တော့ဆို DNA နဲ့ပုံမှန်တိုက်နေတယ်ကိုကန်နဲ့ပုံမှန်တိုက်နေတယ်အခုကိုကန်နဲ့လည်းမကြတော့ဘူး DRD နဲ့လည်းမကြတော့ဘူး SSPB နဲ့လည်းမကြတော့ဘူး GI နဲ့လည်းမကြတော့ဟို A နဲ့လည်းမကြတော့ဘူးအခုကချင်ပြည်နယ်မှာ KI နဲ့ဒါပဲကြတော့တယ်ထားကြောက်နှစ်နှစ်ကြော်နေပြီလေဗျာနှစ်နှစ်ကြော်နေပြီအမေရိကန်ကအကူညီမရဘူးဆိုတာဖုံဖုံတို့အပြစ်ပြောစရာမလိုဘူးအမေရိကန်နဲ့ဖုံဖုံတို့နဲ့ဘာမှမဆိုင်အကူညီရရင်တော့ကောင်းတာပေါ့ကုလသမဂ္ဂအာတုဘီအကူညီရစရာလည်းအကြောင်းမရှိဘူးရရင်ကောင်းတာပေါ့ဒါပေမဲ့ကိုတိုင်းရင်းသားတွေနဲ့တော့အကူညီတိုးတိုးတိတ်တိတ်ပဲဖြစ်ဖြစ်ပေါ်ပေါ်တင်တင်ပဲဖြစ်ဖြစ်ဖုံတို့ရအသင့်နေပြီရထိုက်နေပြီမင်းအောင်လိုက်ကလည်းပဲ